ဝိညာဉ်ရှင်ဦးမှကျေးဇူးတင်စကားပြောကြခြင်းဖြစ်ခဲ့သောအမှုပညာရှင်များအားမြို့သားမြို့ကြီးခွဲရောက်ပါသေးပါသောကမ္ဘာ့ကိုယ်ခံစားကြရောကတိုက်ပြီးပြီးဘောရစီ2017ကျွန်တော်တို့ပြည်သူ့အမျိုးသမီးဖွဲ့ချုပ်ကြရအဲ့ဒီချိန်ကလူငယ်လေးဖြစ်တဲ့မတ်ဖြူစင်းကအခုဒီလိုကဘာအိမ်မှပြူလောက်အောင်လို့စွမ်းဆောင်နေတာအင်တာမကူခုံယူရဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဖွဲ့ချုပ်တော့မွေးချောက်ပြင်းနေတာအဲ့ဒီလိုစိတ်သက်တယ်ဒီလိုကျွန်တော်တို့အောင်မြင်ခဲ့ပြီဒီလိုတယောက်မွေးချောက်ပေးလိုက်နိုင်တာရလာဒီမိုကရေစီဖွဲ့ချုပ်တဲ့အောင်မြင်မှုကြီးတစ်ခုပဲလို့ကျွန်တော်ဒီလိုလည်းမြင်တယ်ဒါကြောင့်တော့ကျေလို့လုပ်ခဲ့အစ္စံခံတယ်ညအောင်မြင်မှုမှာကျမတို့တွေအင်အားကြီးအများကြီးဖြစ်စေအဲဒီမှာရောက်လာတဲ့ပြည်သူပြည်သူရဲ့ဒီသားစုပေါ့နော်ပြည်သူဒီသားစုကျမတို့ရဲ့ဒီသားစုအားလုံးရံကုန်ကလာတော့ဒီချွတ်တရားရောက်လာတယ်ရှိနေမှာပေါ့အားလုံးကတဦးချင်းတူချင်းဟာကျမတို့ရဲ့အင်အားကြီးတွေလို့မြင်ပါတယ်ဒါကြောင့်မို့ပုဂ္ဂိုလ်ကိုအားမြင်ပါတယ်ကိုကဒီများတွေရဲ့စွမ်းအားကိုအများကြီးဖြစ်ပေးနိုင်တဲ့လူဖြစ်တယ်ဆိုတော့ဘယ်တော့မှမပြီးပါနဲ့။ဒါပေမဲ့အားလုံးကလည်းတတ်နိုင်တတ်နိုင်တဲ့ညအခြေအနေကိုပို့ပြီးတော့ကောင်းလာအောင်လို့လက်တွေ့ကြကြကြိုးစားနေပါပဲဆိုတော့ပြောနေဒီလိုဖြစ်ပါတော့။ကျွန်တော်တို့လောကန်ဆောင်တဲ့အချိန်မှာကျွန်တော်တို့အထက်ချင်းတွေလည်းအများကြီးတော့စိတ်ပုံမှုတွေလည်းအများကြီးအဲ့လိုကြားရရပြီးတော့ကျွန်တော်တို့အခွင့်အရေးအဖွဲ့ဝင်လူငယ်တွေရောတော့ဒီနေ့ဆောင်ရည်ရည်ရဲ့ဆိုစိတ်ဝင်စားရဲ့ရဟန်းတန်ခါတော်ရဲ့အကြောင်းသားတွေအားလုံးကနေပြီးတော့ပူးပေါင်းဆောင်ရွက်ခဲ့ကြတာကိုကြည့်ပါပါ။အဲ့ဒီမှာတော့အနန္တစားသိရှိနိုင်ရတယ်။အဲ့ဒီအချိန်မှာအဲ့တော့ကျွန်တော်ဘလို့ဟိုချင်းချင်းဆောင်ရည်ဆိုတော့လူငယ်တွေပူးပေါင်းဆောင်ရွက်ဆင်းရဲဒီမှာဒီထဲမှာဘယ်သူတွေကစိတ်ဝင်စားမှုပေးနိုင်တယ်လဲ။ဘယ်သူတွေကအခုပေးနိုင်တယ်လဲဆိုကျွန်တော်လည်းဆက်သွယ်ပေးရပါတယ်။အဲ့ဒီအချိန်မှာကျွန်တော်ဝန်ထမ်းတွေနဲ့လည်းကျွန်တော်အေးစက်ကြီးဆိုတဲ့ဆုံးဖြတ်ချက်ကိုပေးခဲ့တယ်။ဒါကတော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဦးသမားရဲ့ငညာပါလန်ရှိဘူးအားလုံးလူငယ်တွေကတော့ဘုဘုတတ်နိုင်နေလို့တဲ့အဲနေဦးပိုင်းမှာကျွန်တော်တို့ဒီအဖွဲ့ချုပ်ကနေပြီးတော့အဲလူ့ဆိုအရှင်မြတ်နေတဲ့အင်းတော်တစ်ဆယ်အရှင်ပိုင်းနေရစားရင်ဒီထက်မှအတော်ကြီးကိုသူသူကြစားပြောင်းလဲလာတယ်လို့မြင်နေပါတယ်တတော်တစ်ဆယ်ဦးနဲ့မှာတော့အဆက်အသွယ်ကြီးမမြောက်ဘူးတဲ့နောက်မှာလူငယ်ပုံရက်ဆိုတဲ့အဖွဲ့ကြီးပေါ်လာတဲ့နောက်မှာလူငယ်တွေကတို့ဒီအင်တာနက်ကြီးအီးမေးလ်တွေတောင်းတဲ့အခါကျတော့ကျွန်တော်တို့ကပေါင်းပြပွဲလုပ်ရမယ်။နောက်ပြီးအားရတဲ့နေရာစီစဉ်ပြီးပွဲလုပ်ရမယ်။အဲ့လိုချိန်မှာကျွန်တော်တို့တရားစာဆင်ခြင်ရတယ်။ဘာမှမဖြစ်တဲ့ခါကျတော့ဒီကကျေးဇူးတင်တာကတော့ဒီမာဒီကိုဒီအချမ်းစစ်စစ်ပြပြအောင်လည်းညွန်ပေးတဲ့အန်ဒီရောင်းဆိုင်မှုတွေနဲ့အတူတူအများကြီးကိုစားကျေးဇူးတင်ရဲဆိုတော့ကြောက်ကြရတယ်ဆိုတော့ဒီကောင်းဆုံးပါတယ်
ဘောရစ်ဒီ2012အခမ်းအနားအစီအစဉ်အောင်မြင်စွာပြီးဆုံးကြောင်းကျေးဇူးတင်ပါတယ်ခင်ဗျာ။